တေ ciel, au, e ti so si ta, ာင်တယုတ်ပင်လယ်မှာရှိတဲ့ဖိလပိုင်ကထိန်းချုပ်ထားတဲ့ကျွန်းတကျွန်းအနည်းမှာတရုတ်ရဲ့တရားမဝင်တည်ရှိမှုနဲ့လှုပ်ရှားတွားလာမှုတွေဆက်ရှိနေတဲ့အပေါ်စန့်ကျင်ကန့်ကွက်ထားတယ်လို့ဖိလပိုင်နိုင်ငံသားကြီးဝင်ကြီးဌာနကမေလ29ရက်နေ့ကထုတ်ပြန်ခဲ့ပါရတယ်။တီတူကျွန်းအနည်းတစ်ဝိုက်မှာတရုတ်ရေတောင့်ရေတွေနဲ့ငါးဖမ်းရေရင်တွေရဲ့တရားမဝင်လှုပ်ရှားမှုတွေကာလအတန်ကြာဆက်ရှိနေမှုအပေါ်ဖိလပိုင်အစိုးရကမေလ28ရက်နေ့ကတန်တမန်နိလန့်အရာကန့်ကွက်လွှာတင်ခဲ့တာဖြစ်တယ်လို့ဆိုပါတယ် အပြင်းအဲ့ဒီကျောင်းအနည်းကနေရေရင်တွေပြလဲထွက်ခွာသွားဖို့လေအိနီချင်းတရုတ်နိုင်ငံကိုဖိလစ်ပိုင်ကတောင်းဆိုခဲ့ပါဗျဖိလစ်ပိုင်ရဲ့မိုင်နီယာအကျယ်အဝန်းရှိတဲ့အထူးသီးသက်စီးပွားရေးစုံထဲမှာယာနဲ့ချီတဲ့တရုတ်ရေရင်တွေကိုလှအတန်ကြားတွှေ့ရှိခဲ့ပြီးနောက်မှာနှစ်နိုင်ငံအကြားတင်းမာမှုတွေအရှိန်မြင့်တက်လာခဲ့တာပါ အဲ့ဒီရေရင်တွေပေါ်မှာတရုတ်ရေချောင်းရဲတွေလိုက်ပါလာတယ်လို့ဖိလပိုင်ဘက်ကပြောဆိုထားပြီးတရုတ်ဘက်ကတော့စုံးရရတဲ့ရာသီဥတုဒဏ်ကနေခေလုံနေတဲ့ငါဖမ်းရေရင်တွေသာဖြစ်တယ်လို့ဆိုပါတယ်။ပက်အစာကျုံးစုဟာဖိလပိုင်ရဲ့အထောက်အားအာနာနဲ့တရားစီရင်ပိုင်ခွင့်အောက်ကနေတီးခြားခွဲထုတ်လို့မရတဲ့အစိမ်းပိုင်းတစ်ခုဖြစ်တယ်လို့ဖိလပိုင်နိုင်ငံသားရေးဝင်ကြီးဌာနကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ပက်အစာလို့လည်းလူတီများတဲ့တီတူကျုံးဟာ ကလပိုင်ကုံးမကြီးနဲ့မိုင်း190အကွာမှတည်ရှိပြီး separately ကျွန်းစုမှာရှိတဲ့တန်တာကျောက်ကျွန်းတွေတောင်ခုံတွေနဲ့ကျွန်းတွေထဲမှာအကြီးဆုံးဖြစ်တယ်လို့သိရပါဗါဒီတူကျွန်းနဲ့59မိုင်အကွာမှာရှိတဲ့ဆူဘီကျောက်တန်းမှာတော့တရုတ်ကအသေးစားမြူလေးတစ်မျိုးတိရောက်ပြီးလေရင်ပြေးလန်းတွေနဲ့လေရင်ယုံတွေထားရှိကမြေပြင်ကနေဝင်းဟင်းပြည့်ဒုံးကျည်တွေတက်ဆင်ထားတယ်လို့သိရပါတယ်2016ခုနှစ်မှာတမရရိုဒရီဂိုဒူတာတေးအာနာရလာပြီးနောက်ပိုင်းမှာ ကိုယ်ပိုင်ကတရုတ်ကိုတန်တမာနီလန့်အယကံကွက်မှုပေါင်း84ကြိမ်ထပ်မံပြုလုပ်ခဲ့တယ်လို့သိရပါပါတယ်။